ကျွန်တော်တို့ရဲ့ကွင်းပြင်မှာလူနေမှုပွားနဲ့လောက်ကန်ပြောဆိုမှုတွေဟာလည်းအရှိပါလာပြီးတစ်ခါတလေကွင်းထဲကခြေစွမ်းပြကစားနိုင်အောင်နဲ့မလုံလောက်တော့ပါဘူး။သူတို့ရဲ့ကွင်းပြင်မှာလူနေမှုပွားနဲ့လောက်ကန်ပြောဆိုမှုတွေဟာလည်းအရှိပါလာပြီးတစ်ခါတလေကွင်းထဲကခြေစွမ်းထပ်တောင်ပို့ပြီးစဉ်းစားခံရတဲ့အခြေအနေမျိုးတွေရှိတတ်ပါတယ်။ ဂျာမနီရဲ့အကောင်ဆုံးကစားသမားစုငါးတပ်ခွင့်ရခဲ့မှုရဲ့မီဆွတ်အိုဇီဟာဆိုရင်လေကွင်းတွင်ခြေစံကောင်းပေမဲ့ကွင်းပြင်မှာပြဿနာတွေရဲ့တားကောင်ဖြစ်ခဲ့ရသူဖြစ်ပါတယ်။ဂျင်နာဇီယာကောင်းတာကတော့အိုဇီဟာအမှန်တရားကိုထုတ်ပြောမိလို့လုပ်ပိုင်ခွင့်ရှိသူတွေကဝိုင်းမိအုပ်စုဖွဲ့အနိုင်ကျင့်တာကိုခံခဲ့ရတာပဲဖြစ်ပါတယ်။ ခီရီရဲ့အကောင်ဆုံးကွင်းလေကစားသမားအကျိုးဖြစ်တက်မှတ်ခံခဲ့ရတဲ့အိုဇီဟာဂျာမနီစီတောင်းလိုတော်နာမည်ပြောင်းပြီးခံရသူဖြစ်ပါတယ်။သူ့ရဲ့ကစားသမားဘဝမှာဂျာမနီသင်းကိုကမ္ဘာဖလားရအောင်ကူညီပေးခဲ့သူလို့ရီယယ်မက်ဒရစ်နဲ့အာဆင်နယ်မှာလည်းဆုတ်ကလားတွေအများအပြားရယူနိုင်ခဲ့ပါတယ်။တကယ်တော့အိုဇီဟာဘောလုံးသမားမျိုးရိုးမဟုတ်ဘဲတက်မှတ်တရကီရွှေ့ပြောင်းလုပ်တာမိသားစုကနေငွေဖွားလာ
ကိုတူပွားရဲ့ကက်တင်ရှင်လို့သဘောထားပြီးကြိုးစားလေ့ကျင့်ခဲ့ပါတယ်။အသက်9နှစ်ကနေဆက်ရှင်နဲ့အတွင်းအသင်းပေါင်း9တင်လောက်ပြောင်းရွှေ့ခဲ့ရတဲ့အိုဇီဟာနောက်ဆုံးမှာရှော့ကီအသင်းနဲ့သူ့ရဲ့ဘောလုံးသမားပွားကိုစတင်ခဲ့ပါတယ်။ အိုဇီရဲ့စွမ်းအင်ကိုတစ်ကမ္ဘာလုံးကမြင်တွေ့ခင်ရခဲ့တဲ့ပြိုင်ပွဲကတော့2014ခုနှစ်မှာလူလူငါးတန်းနဲ့ခေါ်ယူစာချုပ်ချုပ်ခဲ့ပါတယ်။အိုဇီရဲ့စွမ်းအင်ကိုတစ်ကမ္ဘာလုံးကမြင်တွေ့ခင်ရခဲ့တဲ့ပြိုင်ပွဲကတော့2014ခုနှစ်မှာလူလူငါးတန်းနဲ့ခေါ်ယူစာချုပ်ချုပ်ခဲ့ပါတယ်။ ရီယယ်မှာကစားခဲ့တဲ့အိုဇီရဲ့ခြေစွမ်းတဲ့ပတ်သက်ပြီးအသင်းမှာခရစ်စတီယာနိုရိုနယ်ဒိုကတော့သူ့ကြောင့်အခုလိုကပအကောင်းဆုံးတိုက်စစ်မှုဖြစ်လာခဲ့တာလို့ကြေညာခဲ့ပါတယ်။ 2014မှာတော့အာဆင်နယ်ကအိုဇီကိုစာငိမ့်နေပြောင်းရွှေ့ခြင်းရူရို3-0ခိုးခဲ့ပြီးအဲဒီတုန်းကသူ့ကိုထွက်ခွာခင်ပေးခဲ့လို့အသင်းကိုဒေါသထွက်မိကြောင်းရနယ်ဒိုကပြောခဲ့ပါတယ်။အိုဇီရဲ့အတောက်ပါဆုံးကာလကတော့2014ကမ္ဘာဖလားဖြစ်ခဲ့ပြီးဂျာမနီသင်းကိုကမ္ဘာဖလားချန်ပီယံဖြစ်အောင်ကူညီပေးခဲ့ပါတယ်။ ဒရဂီနေဘွားတယောက်ဖြစ်တဲ့အိုဇီဟာအဲ့ဒီပြိုင်ပွဲမတိုင်ခင်မှာနာမည်ဆိုးတဲ့ကြောကြားတဲ့ဒရဂီသမရအာတိုဂန်နဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံမှုကနိုင်ငံရေးမပါပေမဲ့ဝေဖန်မှုတွေကိုမြင့်တက်စေခဲ့ပြီးအာတိုဂန်ရဲ့လူခွင့်ရေးချိုးဖောက်မှုပေါ်ရင်ဆိုတဲ့ဟာအိုဇီကိုပါလှမ်းခြုံသွားစေခဲ့ပါတယ်။ ရှုံးနေမှုအတွက်တရားခံရှာနေတဲ့ဂျာမနီဘောလုံးအာဏာပိုင်တွေဟာပြိုင်ပွဲနေ့မှာအာတိုဂန်နဲ့တွားတွေ့တဲ့အိုဇီပေါ်ပုံချလိုက်ကြပါတယ်။အဲဒီမှာအိုဇီဟာအမျိုးသားရေးတည်ဆောက်ပေါကြီးလုံးလုံးဖြစ်သွားပြီးဒေါသထွက်နေရလို့ကြီးရဲ့ဝေဖန်ထိုးနှက်မှုတွေကိုပြင်းပြင်းထန်ထန်ခံခဲ့ရပါတယ်။ အိုဇီလည်းသူ့နိုင်ငံကိုတော်တော်စိတ်ကုံသွားခဲ့ပြီးအသင်းနိုင်ရင်ကျွန်တော်ကဂျာမနီသားပါအသင်းရှိုးရင်တော့တခြားနိုင်ငံသားဖြစ်သွားရောလို့သူခံစားချက်ကိုဖွင့်ရခဲ့ပါတယ်။ ဒီခါမှာတရုတ်ဆိုရာကအိုဇီကိုလူမျိုးရေးပြည်ပခါဖန်နေတယ်လို့ဆွဆွဲပြီးတရုတ်နိုင်ငံမှာယုတ်တန် channel တွေမှာအာဆင်နယ်ပွဲတွေမပြတော့ဘူးလို့ကြေညာပါတယ်။ဒေါ်လာ300ချီနေတဲ့တရုတ်ဈေးကွက်ကိုလက်လွတ်ရမလို့ဖြစ်လာတဲ့အတွက်အာဆင်နယ်နဲ့ပရီးမီးယားလိဂ်တာဝန်ရှိသူတွေခေါင်းညှင်းဆိုင်ဆွေးနွေးကြရပါတော့တယ်။အိုဇီရဲ့စကားမှားမှားခဲ့ပေမဲ့အကျိုးစီးပွားတွေထိခိုက်လာတဲ့အခါအားကစားတဲ့နိုင်ငံရေးမသက်ဆိုင်တော့အိုဇီရဲ့စကားဟာအသင်းကိုကိုးစားမပြုကြောင်းအာဆင်နယ်ကကြေညာခဲ့ပါတယ်။ အဲ့ဒီဖြစ်ရဲ့နောက်ပိုင်းမှာတော့အာဆင်နယ်ဟာအိုဇီကိုစီကံမကောင်းလို့မကြိုးစားလို့ပိတ်ဆက်မှုမရှိလို့စသည်ဖြင့်အကြောင်းမျိုးမျိုးပြပြီးပွဲထွက်စီရင်ကဖယ်ရှားခဲ့ပါတယ်။ဒီလိုနဲ့အသင်းမှာအကောင်းဆုံးခြေစွမ်းပြနေတဲ့အိုဇီဟာရုတ်တရက်ကြီးအရန်ခုံပေါ်ရောက်သွားပြီးတပွဲမှဝင်မကစားခဲ့ရတဲ့ဘဝကိုရောက်ရှိသွားခဲ့ပါတယ်။ အိုဇီဟာဒရဂီကလပ်မှာ200တီကျော်ကစားခဲ့ပြီးအခု2019ခုနှစ်မတ်လမှာပဲဘောလုံးသမားဘွားကနေအပြီးပိုင်အနားယူလိုက်ပြီးဖြစ်ကြောင်းကြေညာခဲ့ပါတယ်။
Ozil, do ye bolon de mab water shama, Lumu, a jobu longani, a miaji lo kebi, machine say a dare dra, say only, jowny salo, ludangabari. Satan Nunya Mongale, pray the god to go bamo a pinesa name Pipaldara, and he bamo go call you Nashai be, women ma tata get to Pipari. Tabime Oziha, Kabadwanga, Pine Kayare, three bagani, a changing, ye ye woman, jetty, big abbey, Yamaning and a pataluran, to drama matakana, suit down, big abubari. Kazabong la badlu, Nalonale, Lare Oziha, Lunia to ye, wine nineteen, Pesha, Kangyalo, Bolonogani, Lunsen, Dwagayabime, pray daddy Yenemaro, a mieshinimaro, a tea tababi. အခုလိုစိတ်ဝင်စားဖို့ရာကြောင်းရာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်လို့စောက88 channel ကို subscribe and like လုပ်ပေးခြင်းအဖြစ်ပတ်မှုကူညီနိုင်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ရှိပါတယ်ရှင်။